အားလုံးမင်္ဂလာပါကျွန်တော် spouse visa ပဲဖြစ်ဖျံစံ visa ပဲဖြစ် visa လျှောက်လာတင်တဲ့အခါအမေရိကန်လာဖို့ visa လျှောက်လာတင်တဲ့အခါပေါ့နော်ဒါမှမဟုတ်လို့ရှင်ဒီ green card လျှောက်လာတင်တဲ့အချိန်မှာပဲဖြစ်ကျွန်တော်အမြဲတမ်းလိုအပ်တဲ့အရာကဘာလဲဆိုလို့ရှင်ကျွန်တော်နေတဲ့လိပ်စာဖြစ်ပါတယ်9နှစ်အတွင်းမှာနေခဲ့တဲ့လိပ်စာအကုန်လုံးကိုကျွန်တော် form ပေါ်မှာရေးချဖို့လိုပါတယ်အဲ့တော့တနေရာထဲပါပဲ9နှစ်နေတယ်ဆိုလို့ရှိရင်အဲ့ဒီတနေရာပဲအာထည့်ရင်အဆင်ပြေတယ်9နှစ်အတွင်းမှာ100နေရာပြောင်းနေတယ်ဆိုလို့ရှိရင်အဲ့ဒီ100နေရာစလုံးအကောင်လုံးကိုကျွန်တော်အာထည့်ဖို့လိုပါတယ်အဲ့တော့ဥပမာပြောချင်တာ9နှစ်ဆိုတာပေါ့နော်အခုအချိန်ကရင်နောက်ကိုပြန်ဆုပ်ပြီးတော့9နှစ်ကိုပြောတာဖြစ်ပါတယ်ဒီနေရာမှာလူတွေအရန် confuse ဖြစ်တတ်တယ်ဥပမာပြကျွန်တော်ကဒီနေ့ဒီဗီဒီယိုရိုက်တဲ့အချိန်ဟာဆိုလို့ရှိရင်စက်တင်ဘာ9ရက်2020နှစ်ပေါ့နော်အဲ့ကကျွန်တော်9နှစ်ကိုပြန်သွားမယ်ပြန်နောက်ဆုံးမယ်ဆိုလို့ရှိရင်2019စက်တင်ဘာလ6ရက်ကနေပြီးတော့အခုအချိန်ထိနေလာခဲ့တဲ့လိပ်စာအကုန်လုံးကိုကျွန်တော်ဖုန်းပေါ်မှာရေးချဖို့လိုပါတယ်ဒါအင်မတန်အရေးကြီးတဲ့အချက်ဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်ဖုန်းဖြည့်တော့ပဲဆိုလို့ရှိရင်ဒီအိမ်လိပ်စာတွေကျွန်တော်အိမ်အဟောင်းလေးဆာအဟောင်းတွေပေါ့နော်ကျွန်တော်မပြစ်ထားသင့်ဘူးကျွန်တော်အမြဲတမ်းမှတ်ထားဖို့လိုပါတယ်ပြီးတော့နောက်တစ်ခုကကျွန်တော်ဒီအလုတ်အကင်9နှစ်အတွင်းမှာလုပ်ခဲ့တဲ့အလုတ်ကိုင်းတွေဟူသမျှကိုကျွန်တော်ဖောင်ပေါ်မှာဖြည့်ဖို့လိုတယ်9နှစ်အတွင်းမှာအလုတ်အတခုပဲဆိုလို့ရှိရင်တော့တခုပဲထည့်ရပါမယ်9နှစ်အတွင်းမှာအလုတ်က6ခုလောက်ရှိနေဆိုလို့ရှိရင်6ခုကလုံးကိုထည့်ဖို့လိုပါတယ်ပေါ့နော်အဲ့ခါကျတော့ဒီတခုနဲ့တခုလိပ်စာတခုကနေတခုပြောင်းတဲ့အချိန်အလုပ်တခုကနေတခုပြောင်းတဲ့အချိန်ပေါ့နော်ဒီကြားမှာလောက်ဝလက်ဟာတဲ့ဟာမရှိအောင်ပေါ့နော်ရက်တွေအတိအကျရေးပြဖို့ဖြည့်ဖို့လိုပဲဆိုတာပေါ့နော်ဒါကိုကျွန်တော်ဖောင်ဖြည့်တဲ့အချိန်မှာပေါ့နော်ဖောင်ဖြည့်မဲ့လူတွေဗီဇာရှောက်မဲ့လူတွေအကောင်လုံးဒီဖောင်ရှောက်မဲ့လူတွေအကောင်လုံးဒီ USCIS နဲ့ပတ်သက်တဲ့အစိုးရနဲ့ပတ်သက်တဲ့ဖောင်တွေရှောက်ရမယ်ဆိုလို့ရှိရင်ပေါ့နော်ဒါအင်မတန်အရေးကြီးတယ်ဆိုတဲ့ဟာကိုကျွန်တော်ပြောပြချင်ပါတယ်အားလုံးပြင်ဆင်ဖို့အတွက်ကိုကျွန်တော်အသတိပေးချင်ပါတယ်ကျွန်တော် YouTube channel လေးကို subscribe လုပ်ပါသေးလို့ဆိုလို့ရှိရင် subscribe လုပ်ပေးဖို့တောင်းဆိုပါတယ်အားလုံးအဆင်ပြေကြပါစေ